တော့ဒီနေ့ဘာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးမလဲဆိုလို့ရှိရင်ပေါ့နော်ကျွန်တော်ရဲ့ Adobe Village YouTube channel မှာမေးထားတဲ့ comment တစ်ခုကိုတွေ့ရပေါ့အားလုံးပဲမင်္ဂလာပါ Adobe Village မှာကြိုဆိုပါရစေကျွန်တော်ကတော့ရဲသူအောင်ပါအဲ့တော့ဒီနေ့ဘာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးမလဲဆိုလို့ရှိရင်ပေါ့နော်ကျွန်တော်ရဲ့ Adobe Village YouTube channel မှာမေးထားတဲ့ comment တစ်ခုကိုတွေ့ရပေါ့နော်ဒါနည်းနည်းလေးတော့ကြာနေပြီဘယ်လောက်ကြာပြီလဲဆိုလို့ရှိရင်လွန်ခဲ့တဲ့8လပေါ့နော်ကျွန်တော်တင်ထားတဲ့ post တစ်ခုအောက်မှာဒီကိုခင်ပူပေါ့နော်ဟုတ်လားတော့မသိဘူးဟုတ်တယ်ကို KIM ခင်ပီဘူးကိုခင်ပူပေါ့နော်ဇွန်းအောင်ကိုတေချာလေးတင်ပေးလို့ရမလားပြဆိုပြီးတော့ကျွန်တော်ကိုဒါ comment လေးနဲ့မေးထားတာရှိတယ်ဒီအတွက်ကြောင့်မလို့ဒီနေ့ content တွေပေါ့နော်ဗီဒီယိုလေးကိုပြုလုပ်ပြီးတော့ကျွန်တော်ရှင်းပြပေးသွားမယ်အဲ့တော့သူကတင်တာကဒီ Adobe Photoshop လား Premiere Pro လားဘယ်လိုလဲမသိဘူးပေါ့နော်ကျွန်တော်ထင်တာကတော့ Photoshop လို့ပဲထင်တယ်ဒီအတွက်ကြောင့်မို့လို့ကျွန်တော် Photoshop ထဲမှာပဲရှင်းပြမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဇွန်းအောင်ကိုဘယ်လိုမျိုးပြုလုပ်ရမလဲဆိုလို့ရှိရင် Photoshop ထဲမှာကျွန်တော်အချက်5ချက်ရှိတယ်ပေါ့နော်ဒါကျွန်တော်ရဲ့ personal အမြင်နဲ့ပြုလုပ်ထားတဲ့အချက်5ချက်ပေါ့နော်ပထမတစ်ချက်ကဘာလဲဆိုလို့ရှိရင်ကိုကအခုလိုပုံတပုံကို document file နဲ့စာဖွင့်ပြီးဆိုတာ ਨੇ ဘယ်ဘက်အောက်ထောက်မှာကျွန်တော်တေချာကြည့်မယ်ဆိုလို့ရှိရင် percentage လေးရှိတယ်ဟုတ်ပြီနော်အဲ့တော့ဒီကောင်လေးကဘာကိုပြောတာလဲဆိုလို့ရှိရင်ကိုယ်ပုံမှာကိုကဘယ်လောက်ရာခိုင်နှုန်းနဲ့ zoom in zoom out ကိုအနီးကပ်ပေါ့နော်ပြီးအဝေးကိုခြုံပြီးတော့ကြည့်နေလဲဆိုတဲ့ຢာကိုရာခိုင်နှုန်းနေနဲ့ပြနေတဲ့ကဏ္ဍတစ်ခုဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကောင်လေးကိုကဆက်လက်ပေးပြီးတော့ keyboard ပေါ်မှာရှိနေတဲ့ arrow key လေးနဲ့ရှေ့ကိုတိုးပြီးတော့ခဏလေးတွေကိုကျွန်တော်တို့ကပြုလုပ်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် feed ထားလိုက်မှာပေါ့နော် feed ထားတဲ့အချိန်မှာ116ပြည့်ရောက်သွားတယ်ပြီးရင်ကျွန်တော် keyboard မှာရှိနေ enter key လေးကိုနှိပ်လိုက်တဲ့အချိန်မှာကျွန်တော် document ထဲမှာဖွင့်ထားတဲ့ပုံက zoom in ဖြစ်သွားမယ်ဒါဘယ်လောက်ရာခိုင်နှုန်းဖြစ်သွားလဲဆိုလို့ရှိရင်ကျွန်တော်တို့အတိအကျမသိဘူးအတိအကျဗမာသိရလဲဆိုလို့ရှိရင်ဒီခုနပြောရဲ့ဘယ်ဘက်အောက်တောင်းကရာခိုင်နှုန်းလေးမှာပြန်ကြည့်လို့ရတယ်ကျွန်တော်တို့ပုံရဲ့116.35ရာခိုင်နှုန်းကိုဒီ zoom in အနေနဲ့ကဏ္ဍတစ်ခုအနေနဲ့ဒါသတ်မှတ်ပေးထားရပါတော့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီကောင်လေးကိုဆက်လက်ပေးပြီးတော့ keyboard မှာရှိနေ arrow key လေးနဲ့နောက်ပြန်ဆုပ်ပြီး enter ဒါမှမဟုတ် macbook user ဆိုလို့ရှိရင် red down key နှိပ်လိုက်ဒါဆိုလို့ရှိရင် zoom out အတိုင်းအတာတစ်ခုတည်းဖြစ်သွားလိမ့်မယ်အဲ့တော့ဒီကောင်လေးကအရေးကြီးလားဆိုတော့မကြည့်ဘူးဒါပေမဲ့တခြားကိစ္စတွေတစ်ခုခုနဲ့တွဲပြီးတော့သုံးတဲ့အချိန်မှာပေါ့နော်ဒီဘယ်ဘက်အောက်တောင်းက Photoshop ကနေပြီးတော့ကျွန်တော်တို့ဒါ zoom in zoom out လေးပြထားတဲ့အရာကလေးကိုတတိထားစေခြင်းတဲ့အတွက်ကြောင့်မလို့ပထမတစ်ချက်အနေနဲ့ကျွန်တော်ကထည့်ထားခြင်းဖြစ်ပါတယ် select ပေးပြီးတော့ mouse ရဲ့ right click လေးနဲ့ပေါ့နော် sorry ကျွန်တော်ဒီ mouse ရဲ့ left click လေးနဲ့ select ပေးပြီးတော့ highlight ပြရတယ်ဆိုလို့ရှိရင် keyboard ပေါ်ကအပေါ် key အောက် key လေးနဲ့ပေါ့နော် up arrow key down arrow key လေးနဲ့ကျွန်တော်တို့ကစားလို့ရပါတယ်ဒါကပထမအဆုံးတစ်ချက်ပေါ့နော်အဲ့တော့ဒုတိယတစ်ချက်ကဘာလဲဆိုလို့ရှိရင်ကျွန်တော် control plus control minus နဲ့ zoom in zoom out ကြည့်လို့ရတယ် zoom in ကျွန်တော်အနီးကပ်ဆွဲပြီးကြည့်မယ် zoom out ကျွန်တော်အဝေးကနေကြည့်လို့ရတယ်ဟုတ်ပြီနော် shortcut key ကပါတော့ control plus တကယ်လို့သင်က macbook user ဆိုလို့ရှိရင်တော့ကျွန်တော်ဘာဖြစ်မလို့ command plus ဖြစ်မယ်ဟုတ်ပြီနော်ပြီး zoom out လောက်တာကြတော့ control minus တကယ်လို့ macbook user ဆိုလို့ရှိရင် command minus ဖြစ်မယ်ဟုတ်ပြီနော်အဲ့တော့ဒီ shortcut key လေးနှစ်ခုကိုတီးလို့ရှိရင်ကျွန်တော်တို့က zoom in zoom out Photoshop ထဲမှာပြုလုပ်တတ်သွားပြီဖြစ်တယ်တကယ်လို့ကိုကအခုလိုမျိုး zoom ဆွဲထားတဲ့အချိန်မှာထားလိုက်ပါကျွန်တော် zoom out ပြန်လုပ်လိုက်တယ်ဘယ်ဘက်အောက်တောင်းကကျွန်တော်ပထမတစ်ချက်မှာထည့်ပြောခဲ့တဲ့ percentage လေးရတယ်သူ့ဘာနဲ့သူအချိုးစားလိုက်ပြောင်းလဲပေးနေနေမယ်ပေါ့နော်သူကကြတော့တစ်ခုချင်းစီ 1% 2% အဖြစ်တက်တာမဟုတ်ဘူးသူသတ်မှတ်ထားတဲ့ပုံစံနေနဲ့သူတက်တယ်60 100ပြီးကျွန်တော်66 50ပေါ့နော်66 100အဲ့လိုမျိုးဂျားထဲမှာသူ့ရဲ့ကဏ္ဍတန်ဖိုးတွေရှိနေမယ်ပေါ့နော်အဲ့လိုမျိုးကိုက zoom in zoom out control plus control minus နဲ့လုံးနေရင်းနဲ့မှာကျွန်တော်တို့တခြားနေရာမှာတခုခုလှုပ်ရှားရှိတယ်ဆိုလို့ရှိရင် space bar လေးနှိပ်ပြီးရော mouse ရဲ့ left click လေးနဲ့ကိုကတွားလို့ရတယ်ဟုတ်ပြီနော်အဲ့တော့ကိုကဒီမှာ navigator လေးကိုဖွင့်ထားမယ်ဆိုလို့ရှိရင်လည်းဘယ်နေရာရောက်နေတယ်ဆိုတာကိုoverlay နေနဲ့သူဒီပြနေလိမ့်မယ်ပေါ့နော်ဒီလိုမျိုး4000တုံးလေးနဲ့ပြနေလိမ့်မယ်တကယ်လို့လူချင်းမင်းတို့ရဲ့ set ထဲမှာ navigator မပေါ်ဘူးဆိုလို့ရှိရင် window တွေကိုသွားဒီမှာကျွန်တော် navigator ဆိုတာအန်နာလေးမှာရှိပေးရပါတော့ဒီမှာပေါ့နော် navigator ဆိုတာရှိရဲဒီကောင်လေးကိုဖွင့်ပြီးတော့ဒီနားလေးမှာထည့်လိုက်ပေါ့နော်အဲ့တော့ကိုက space bar လေးနှိပ်ပြီးတော့ zoom in လုပ်နေတဲ့အချိန်မှာ space bar လေးနှိပ်ပြီးတော့တွားနေရဆိုလို့ရှိရင်ကိုယ့်ပုံရဲ့ဘယ်နားလေးကိုရောက်နေပြီလဲဆိုတာကို navigator မှာလည်းကျွန်တော်တို့ကြည့်လို့ရတယ်
အဲ့တော့ဒီနေရာမှာ shortcut key လေးတွေနည်းနည်းအပိုလေးတွေရှိတယ်ဒါကကျွန်တော် control plus control minus ပဲလားဆိုတော့မဟုတ်ဘူးကိုကတကယ်လို့ဒီပုံနဲ့ပတ်သက်ပြီးတော့မူလရှိတဲ့ screen fit ဖြစ်တဲ့ပေါ့နော် fit on screen လေးကိုကျွန်တော်တို့ကပြန်ရခြင်းနဲ့ဆိုလို့ရှိရင် control 0တကယ်လို့သင်ဟာ macbook user ဆိုလို့ရှိရင် command 0လေးကိုနှိပ်ပြီးတော့ fit on screen လေးကိုကျွန်တော်တို့ပြောင်းလို့ရတယ် fit on screen ဆိုတာကျွန်တော်တို့ဒါသူ့ရဲ့ပုံမှန်တိုင်းရှိရမယ့် screen size ပေါ့နော်အကုန်လုံးအရင်လဲကျွန်တော်တို့ကအနီးကပ်ဆွဲကြည့်မနေဘူးအဝေးကြီးကလည်းခြုံပြီးတော့ကြည့်မနေဘူးရှိသင့်ရှိထိုက်တဲ့အနေအထားတစ်ခုအဲ့တော့ဒီနေရာမှာနောက်ထပ်သိရမယ့် shortcut key တွေတစ်ခုရှိသေးတယ်ပေါ့နော်အဲ့တော့ဒီ shortcut key ကဘာလဲဆိုလို့ရှိရင် control 1တကယ်လို့သင်ဟာ macbook user ဆိုလို့ရှိရင် command 1ပေါ့နော်အဲ့တော့ဒီ shortcut key ကဘာလဲဆိုလို့ရှိရင်ကျွန်တော်ပထမအချက်တုန်းကပြောထားခဲ့တဲ့ဒီဘယ်ဘက်အောက်တောင်းကရာခိုင်နှုန်းလေးကိုပြန်သွားမယ်ဆိုလို့ရှိရင် तू ကကြတော့ screen ကို zoom ကိုပေါ့နော်100ရာခိုင်နှုန်းနဲ့ကြည့်တာဟုတ်ပြီနော်အဲ့တော့ကိုက100ရာခိုင်နှုန်းနဲ့ကြည့်ပြီးတော့ retouching ဒါမှမဟုတ် editing ပြုလုပ်ဖို့လိုတယ်ဆိုလို့ရှိရင် control 1 command 1လေးကိုကျွန်တော်နှိပ်လို့ရတယ်တကယ်လို့အဲ့လိုမျိုးအခြေအနေမျိုးကမှ fit on screen လေးကိုကျွန်တော်ကပြန်သွားခြင်းနဲ့ဆိုလို့ရှိရင် control 0 command 0လေးကိုပြန်နှိပ်လိုက်လို့ရပါတယ်โอเคเนาะအဲ့တော့ဒီ shortcut key နဲ့ပတ်သက်ပြီးတော့လူကြီးမင်းတို့ကမသိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့အပေါ်က menu bar ထဲမှာ view ထဲကိုကျွန်တော်သွားဒီမှာကျွန်တော်ရှိရ zoom in control plus တဲ့ zoom out control minus တဲ့ fit on screen ဘာတော့ control 0ဖြစ်ပါတယ်တရားရာခိုင်နှုန်းကကြတော့ control 1ဖြစ်တယ်โอเคเนาะဒီ shortcut key တွေဒီမှာကျွန်တော်တို့အကုန်လုံးရှိပါတယ်โอเคဟုတ်ပြီအဲ့တော့ကျွန်တော်နောက်ထပ် shortcut key တစ်ခုကဘာလဲဆိုလို့ရှိရင် zoom to ရဲ့ shortcut key နဲ့လည်း zoom in zoom out ကိုပြုလုပ်လို့ရပါတယ်အဲ့တော့ zoom to ရဲ့ shortcut key ကဘာလဲဆိုလို့ရှိရင် Z ဖြစ်ပါတယ်เนาะအဲ့တော့ Z ကိုနှိပ်ပြီးတော့ကျွန်တော်တို့က mouse ရဲ့ scroll wheel လေးနဲ့ရွှေ့မယ်ဆိုလို့ရှိရင်အဲ့တော့ကျွန်တော်ပြန်ပြမယ်ပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်က move to တဲ့ဝင်လာတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ရဲ့ shortcut key က move to icon လေးနဲ့ဖြစ်နေနေမယ်တကယ်လို့ကျွန်တော်က Z ကိုနှိပ်လိုက်မယ်ဆိုလို့ရှိရင် zoom to ပုံစံဖြစ်ပြောင်းသွားတယ်ဟုတ်ပြီနော်သူ့ရဲ့ icon လေးဒီပြောင်းသွားတယ်ဒါကိုကျွန်တော်သိစေချင်တယ်အဲ့တော့ကျွန်တော် zoom to ဖြစ်ပြောင်းသွားတဲ့ချိန်မှာ mouse ရဲ့ left click လေးနဲ့နှိပ်ပြီးတော့တွဲနှိပ်ပြီးတော့ဗောနော်ဘယ်ဘက်ကိုရွှေ့တာညာဘက်ကိုရွှေ့တာဖြစ်ကျွန်တော်ပြန်ကစားလို့ရတယ်အကြိုက်ဖိနှိပ်ထားမယ်ဘယ်နေရာမှမရွှေ့ဘူးဆိုလို့ရှိရင်သူကဟိုဒီလိုမျိုး zoom in ပုံစံမျိုးကြီးနဲ့ချဲလိုက်တဲ့ပုံစံမျိုးဖြစ်သွားနိုင်မယ်ဗောနော်အဲ့တော့ကိုက Z နဲ့ mouse ရဲ့ left click နဲ့ကိုတွဲနှိပ်ပြီးတော့အမြန်နှိပ်မယ်ဆိုလို့ရှိရင်အခုလိုမျိုး zoom in ဆိုအောင်ကိုပြုလုပ်လို့ရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါကတတိယတစ်ချက် zoom in zoom out ဘာနဲ့လောက်တာတော့ Z key zoom to ရဲ့ shortcut key Z နဲ့လောက်တာကျွန်တော်တို့အခုလုပ်နေတဲ့အရာလေးကိုဘာလို့ခေါ်လဲဆိုလို့ရှိရင် scrappy zoom လို့ခေါ်တယ် mouse ရဲ့ left click လေးနဲ့ Z ကလေးနဲ့တွဲပြီးတော့ zoom in zoom out လောက်တာကို scrappy zoom လို့ခေါ်ပါတယ်အပေါ်ကကျွန်တော် option ဘာထဲမှာပြန်ကြည့်မယ်ဆိုလို့ရှိရင်အပေါ်မှာ scrappy zoom လေးကိုအမှန်ချစ်ထားတာကိုအခုလိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါက Z shortcut key နဲ့ zoom to shortcut key နဲ့ zoom in zoom out ပြုလုပ်ခြင်းမှာဒါတတိယတစ်ချက်ဟုတ်ပြီနော်အဲ့တော့နောက်ထပ်စရုပ်တစ်ချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်က control key လေးကိုနှိပ်ပြီးတကယ်လို့လူကြီးမင်းတို့က macbook user ဆိုလို့ရှိရင် command key အဲ့တော့ control key command key ဆိုတာဘာလဲဆိုရင်ကျွန်တော်တို့ photoshop ရဲ့ preference box ကိုဖွင့်တာပေါ့နော်တကယ်လို့ဒီ shortcut key ကိုမှလူကြီးမင်းတို့ကမသိဘူးဆိုလို့ရှိရင် edit ထဲကိုကျွန်တော်တို့သွားဒီမှာကျွန်တော်တို့ preference ဆိုတာရှိတယ်ဟုတ်ပြီနော်ဒီကောင်လေးကိုကျွန်တော်တို့ဝင်ပြီးတော့ကြိုက်တဲ့နေရာပေါ့နော် general ထဲသွားသူ့ရဲ့ညာဘက်မှာ shortcut key လေးလည်းပြပေးထားတယ်အဲ့တော့ဒီ shortcut key sorry ကျွန်တော်ဒီ preference တွေမှာ zoom in zoom out နဲ့ပတ်သက်ပြီးတော့ကျွန်တော်တို့က shortcut key တစ်ခုရှိတယ်ပေါ့နော် shortcut key ဆိုတာထက် scroll wheel လေးပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် two step ဝင်လိုက်တာနဲ့ညာဘက်မှာ zoom with scroll wheel ဆိုတဲ့အရာလေးရှိတယ်အဲ့တော့ဒီကောင်ကဘာကိုပြောရလဲဆိုလို့ရှိရင် mouse ရဲ့ scroll wheel လေးကိုအသုံးပြုပြီးတော့ကိုက zoom in zoom out လုံးမှာလားအနီးကပ်ဆွဲတာအဝေးချဲ့ကြည့်တာအဲ့လိုမျိုးပြုလုပ်မှာလားဆိုပြီးကျွန်တော် option လေးတစ်ခုထားပေးထားတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီမှာအမှန်ချစ်ပြီးသားဒါပေမဲ့ကျွန်တော်အမှန်ချစ်ဖြုတ်လိုက်မယ် okay နှိပ်လိုက်ဟုတ်ပြီနော်အဲ့လိုမျိုးအမှန်ချစ်ဖြုတ်ပြီးတော့ zoom in zoom out ကို mouse scroll wheel နဲ့လှုပ်တဲ့ချိန်မှာကျွန်တော်တို့ရဲ့ image site ကပေါ့နော်အပေါ်တက်လိုက်အောက်ဆင်းလိုက်ဖြစ်နေရဲ့တကယ်လို့ကျွန်တော်တို့က control key လေးနှိပ်ပြီးတော့ mouse ရဲ့ scroll wheel လေးနဲ့တွဲနေတဲ့အချိန်မှာဘယ်ညာပေါ့နော်အဲ့လိုမျိုးလေးကျွန်တော်ဖြစ်နေမယ်တကယ်လို့ကျွန်တော်တို့က order key ဒါမှမဟုတ်လူကြီးမင်းက macbook user ဆိုလို့ရှိရင် option key လေးနဲ့ mouse ရဲ့ scroll wheel လေးနဲ့ကိုတွဲနေတာကြတော့ကျွန်တော်တို့ zoom in zoom out လုပ်လို့ရတယ်ဒါကဒီ preference တွေမှာဘာမှအမှန်မချစ်ရသေးတဲ့အခြေအနေလူကြီးမင်းတို့လည်းဒီတိုင်းဖြစ်နေတယ်ဟုတ်ပြီနော် order key နဲ့ mouse ရဲ့ scroll wheel နဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့က zoom in zoom out ပြုလုပ်လို့ရတာကိုတွေ့ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ control key နှိပ်လိုက်မယ်လူကြီးမင်းတို့က macbook user ဆိုလို့ရှိရင် command key ဒါဘာကိုခေါ်အောင်ကျွန်တော်တို့ဒီအခုနာ preference ဆိုတဲ့ကောင်လေးကိုပြန်သွားခြင်းလို့ခေါ်တာဒီမှာကျွန်တော် tools ကိုရွေးလိုက်ဟုတ်ပြီနော်ရွေးပြီးလို့ရှိရင်ဒီ zoom with scroll wheel လေးမှာအမှန်ချစ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့က
Order key နှိပ်စရာမလိုတော့ဘူး mouse ရဲ့ scroll wheel လေးကိုလှည့်ပေးုံနဲ့ zoom in zoom out ကိုအသုံးပြုမယ်ဆိုတော့ပြောတာဒီမှာကျွန်တော် okay နှိပ်လိုက်မယ်ခုဆိုလို့ရှိရင် order key ကျွန်တော်တွဲနှိပ်စရာမလိုတော့ဘူး mouse ရဲ့ scroll wheel လေးကိုအခုလိုမျိုးဆွဲနေရတဲ့ကိုပဲ zoom in zoom out ကိုတခါလေးဖြစ်နေမှာအခုလိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်က fit on screen လေးကိုအသုံးပြုခြင်းတဲ့အတွက်ကြောင့်မလို့ control 0 command 0လေးကိုပြန်နှိပ်လိုက်မယ်ဒါကနံပါတ်4စတုတ္တအချက်ဖြစ်ပါတယ်zoom in zoom out ပြုလုပ်တဲ့အချိန်မှာပေါ့နော်အဲ့တော့ဒီ zoom in zoom out လုပ်တာနဲ့ပတ်သက်ပြီးတော့နောက်ဆုံးချက်ကဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ငှက်ကြည့်တဲ့ best eye view လို့လည်းခေါ်ပါတော့ငှက်မျက်စိလို့ကျွန်တော်ကခေါ်တယ်ဒီကောင်ကဘာလဲဆိုလို့ရှိရင်ကျွန်တော်က retention တွေပြုလုပ်တဲ့အချိန်မှာအသုံးများတယ်ပေါ့နော်ဟိုကိုလိုတဲ့အချိန်မှာကိုလိုတဲ့အချိန်အသုံးပြုလို့ရတယ်ဒါပေမဲ့ retention လုပ်တဲ့အချိန်မှာပို့ပြီးတော့အသုံးများတယ်ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့က mouse ရဲ့ scroll wheel နဲ့ကျွန်တော်ကရွှေ့တခုခုကျွန်တော်တို့ကပြင်နေတယ်ပေါ့နော် reduction လုပ်တာလည်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့ကဒီ navigator မှာပြန်ကြည့်မယ်ဆိုလို့ရှိရင်လက်နေရာကိုသွားခြင်းပုံမှန်တိုင်းဆိုဘယ်လိုသွားမှာတော့ကျွန်တော် mouse ရဲ့ scroll wheel လေးနဲ့စုပ်ရင်စုပ်မစုပ်ရင် control minus နဲ့စုပ်ပြီးတော့မှ space bar လေးနဲ့ပဲဖြစ်ဖြစ်သွားပြီးတော့မှတခြားနေရာကိုပြန်သွားတာမျိုးဖြစ်နိုင်တယ်ဟုတ်ပြီနော်အဲ့လိုမျိုးကျွန်တော်တို့ကမလုပ်ဘဲနဲ့ထားလိုက်ပါတော့ဒီနေရာမှာကျွန်တော် editing လုပ်နေတယ်လုပ်နေတဲ့အချိန်ကျွန်တော်က H key လေးကိုနှိပ်ပေးလိုက်ဟုတ်ပြီနော်ပြီးရင် mouse ရဲ့ left click လေးကိုကျွန်တော်နှိပ်ပေးလိုက်ဒါဆိုလို့ရှိရင် zoom out ပြန်ဖြစ်သွားလိမ့်မယ်ဖြစ်သွားတဲ့ချိန်ကျမှ H key ရော mouse ရဲ့ left click လေးရောနှစ်ခုလုံးကိုကျွန်တော်မလွတ်သေးနဲ့အောင်ပြီးကျွန်တော်တို့ကင်ခြင်းတဲ့နေရာ editing လုပ်ချင်တဲ့နေရာကိုပြန်သွားဒီမှာဆိုလို့ရှိရင်ကျွန်တော်ကလက်နေရာကို4000ကွက်လေးကိုထားပေးလိုက်မယ်ထားပြီး mouse ရဲ့ left click လေးကိုကျွန်တော်ပြန်လွှတ်လိုက် H key ကိုကျွန်တော်မလွတ်သေးဘူးเนาะအခုမှကျွန်တော် H key ကိုပြန်လွှတ်မှာအဲ့တော့ဒီမှာကိုက space bar လေးနှိပ်ပြီးတော့ကြိုက်သလို editing လုပ်လို့ရတယ်ဒါကိုbest eye view လို့ခေါ်တယ် reduction လုပ်တဲ့ချိန်မှာအသုံးပြုတယ်ဒါလည်း zoom in zoom out မှာအရေးပါတဲ့အချက်တစ်ချက်ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်မျက်စိနဲ့မြင်အောင်လို့ဒီပုံလေးမှာကျွန်တော်တွားကြည့်မယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် control plus key လေးနဲ့တွားမယ်တကယ်လို့အဲ့လိုမတွားခြင်းနဲ့ preference ထဲမှာ mouse ရဲ့ scroll wheel လေးနဲ့တွားမယ်ဆိုပြီးတော့ tools ထဲမှာအမှန်ချစ်ပေးထားလိုက်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီဘက်မျက်လုံးကို editing လုပ်နေတယ်လုပ်နေတဲ့အချိန်မှာကျွန်တော်ကဒီကင်မရာဘက်ကိုတွားခြင်းတယ်ပေါ့နော်တကယ်ဆိုလို့ရှိရင် space bar လေးနဲ့တွားလိုက်ရတယ်ကျွန်တော်ကဒီလိုမျိုးမတွားခြင်းဘူးဒီအတွက်ကြောင့်မလို့ H key လေးကိုနှိပ်လိုက်တယ် mouse ရဲ့ left click လေးကိုနှိပ်လိုက်တယ် zoom out ဖြစ်သွားတယ်ဒီဘက်ကိုတွားမယ် mouse ရဲ့ left click လေးကိုကျွန်တော်ပြန်လွှတ်လိုက်မယ်ပြီး H key လေးကိုပြန်လွှတ်လိုက်ကိုလှုပ်ချင်တဲ့အရာကိုပြုလုပ်ဒါဆိုလို့ရှိရင်အဆင်ပြေမှာဖြစ်ပါတယ်အဲ့တော့ကျွန်တော် control 0 command 0ကိုနှိပ်ပြီးတော့ fit on screen ပေါ့နော် screen ကို fit ဖြစ်တဲ့ site ကိုပြန်သွားလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ရဲ့ဒီနေ့ Photoshop ထဲမှာ zoom in zoom out နဲ့ပတ်သက်ပြီးတော့သိရမယ့်အချက်5ချက်ကတော့ဒါဒီနေ့အခုလိုပဲဖြစ်ပါတယ်ဗောနော်အဲ့တော့နည်းနည်းလောက်လေးကျွန်တော် recap ပြန်လုပ်ပေးရမယ်ဆိုလို့ရှိရင်ပထမတစ်ချက်ကပါတော့ဘယ်ဘက်အောက်ကဒီကျွန်တော်တို့ရဲ့ရာဂိုင်နှုန်းလေးကိုကြည့်တတ်ပါစီဗောနော်ဒါကျွန်တော် beginner လေးဖြစ်နေမယ် professional ထိသွားတဲ့ချိန်မှာအရင်တတိမထားမိရင်လည်းတတိမထားမိလိမ့်မယ်ဒါပေမဲ့ဒီနေရာလေးကိုကျွန်တော်ကပြန်တွဲပြီးတော့ကြီးတတ်တဲ့အကျင့်တွေလောက်ထားတော့ပိုကောင်းတယ်ပေါ့နော်ဒါပထမတစ်ချက်ဒုတိယတစ်ချက်ကကြတော့ကျွန်တော်ဘာလို့ control plus control minus တကယ်လို့က fit on screen နှိပ်မယ်ဆိုလို့ရှိရင် control 0ဖြစ်မယ်တကယ်လို့ကျွန်တော်က100ရာခိုင်နှုန်းဖြစ်ကြည့်နေတယ်ဆိုလို့ရှိရင် control 1ဖြစ်မယ် control 0 fit on screen ဒါ control key တတိယ shortcut key ကဘာတော့ zoom to ရဲ့ shortcut key ကျွန်တော် Z လေးကိုနှိပ်ပြီးတော့ mouse ရဲ့ left click လေးနဲ့ဟိုဘက်ဒီဘက်ရွှေ့ပြီးတော့ zoom in zoom out ကိုပြုလုပ်ရတယ်ပြုလုပ်လို့ရတယ်ဗောနော်ဒါတတိယ shortcut key ဖြစ်တယ်စတုတ္ထ shortcut key ကကြောင့် mouse ရဲ့ scroll wheel လေးနဲ့အသုံးပြုပြီးတော့ကျွန်တော်တို့ပြုလုပ်တာအဲ့တော့ tools ထဲမှာဒီကောင်လေးကိုကျွန်တော်အမှန်ချစ်ပေးထားရင်ရပြီဗောနော်အမှန်ချစ်ပေးထားရင်ရပြီ zoom with scroll wheel လေးဟုတ်ပြီနော်မတွေ့မှာဆိုလို့ cancel ပြန်နှိပ်လိုက်မယ်နောက်ဆုံး5ချက်မြောက်ကဘာလဲဆိုလို့ရှိရင် best eye view လို့ခေါ်တယ်ငှက်ကြည့်တယ်ငှက်မျက်စိပေါ့ဗျာငှက်မြင်ခွင့်ပေါ့ငှက်တွေကကျွန်တော်တို့ကအပေါ်ကနေပြီးတော့ဒီသိန်းငှက်ဆိုလို့ရှိရင်အစာရှာလို့ရှိရင်အကုန်လုံးကိုအပေါ်စီကနေပြီးတော့သူကစူးစစိုက်ကြည့်တတ်တဲ့ပုံစံမျိုးပဲဒီလိုပုံစံနဲ့တင်စားပြီးခေါ်ထားတာပေါ့နော် best eye view လို့ကျွန်တော်ကခေါ်တယ်ဒီ best eye view လေးကိုဘယ်လိုမျိုးအသုံးပြုရမလဲဆိုလို့ရှိရင်ကျွန်တော်တို့သွားခြင်းတဲ့နေရာကိုရောက်ပြီဆိုလို့ရှိရင် H key လေးကိုကျွန်တော်နှိပ်တယ်ဟုတ်ပြီနော် mouse ရဲ့ left click လေးကိုနှိပ်ဒါဆိုလို့ရှိရင် zoom out ဖြစ်သွားမယ်ပြီးအကွက်ကလေးကိုကျွန်တော်သွားခြင်းတဲ့နေရာကိုချmouse ရဲ့ left click လေးကိုအရင်ပြန်လွတ်ပြီးတော့မှ H key လေးကိုပြန်ပြီးတော့လွတ်ပေးဒါက best eye view လို့ခေါ်တယ်ငှက်မျက်စိနဲ့ကြည့်တဲ့နီလန်ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော် channel မှာမေးထားတဲ့ဒါကိုခင်ပူမေးထားတဲ့ zoom in zoom out ကိုသေချာလေးသင်ပေးလို့ရမလားဗျာဆိုပြီးတော့မေးထားတဲ့မေးခွန်းကိုပေါ့နော်ကျွန်တော်ပြန်ရှင်းပြရတယ်ဒီနေ့ tutorial knowledge sharing tutorial လေးအောင်ဒီလောက်ပါပဲဒီထိကြည့်ပေးရတဲ့အတွက်လည်းဒါကျေးဇူးတင်ပါတယ်
ဒါ zoom in zoom out နဲ့ပတ်သက်ပြီးတော့မသိသေးဘူးဆိုလို့ရှိရင်ရှင်းနေနေဖြစ်သွားမယ်လို့ကျွန်တော်မျှော်လင့်နေပါเนาะအဲ့တော့ဒီနေ့မှာကျွန်တော်နည်းနည်းလေးနောက်ထပ်တစ်ခုပြောချင်တာကကျွန်တော်ကိုတချို့အရာတွေမေးတယ်ပေါ့เนาะဘယ်လိုဆက်သွယ်ရမလဲဆိုလို့ရှိရင်ကျွန်တော်အခုအလုပ်လုပ်တာကကျွန်တော် Facebook page ရှိရယ်ပြီးရင်ကျွန်တော် YouTube channel ရှိတယ်ပေါ့เนาะပြီးရင် Telegram channel ရှိတယ်အဲ့တော့ကိုကမေးခွန်းတွေမေးချင်တယ်ဆိုလို့ရှိရင်ကျွန်တော်က YouTube မှာ landing လုပ်လို့ပဲကောင်းတယ်ဗီဒီယိုတွေကြည့်မယ် comment အတူလေးတွေမေးမယ်အဲ့လိုမျိုးလေးတွေပဲကျွန်တော်မေးလို့ကောင်းတယ်ပေါ့နော်ဒီအတွက်ကြောင့်မလို့ကိုကမေးခွန်းတွေမေးချင်တယ်ဆိုလို့ရှိရင် Facebook page ရဲ့ Messenger မှာလာမေးလို့ရပါတယ်ကျွန်တော်အားတဲ့ချိန်ပြန်ဖြေပေးသွားမယ်သင်တန်းတစ်ခုခုတက်ချင်တယ်ဒါမှမဟုတ်သင်တန်းကိစ္စတွေနဲ့ပတ်သက်ပြီးရှင်းနေနေမေးချင်တယ်ဆိုလို့ရှိရင် Facebook page မှာ Adobe Village Facebook page Messenger မှာလာမေးလို့ရပါတယ်ပြီးရင်နောက်တစ်ခုကကြတော့ကျွန်တော်ဒီမှာ Telegram channel ရှိရပါတော့ Telegram channel ရဲ့ link ကိုလည်းကျွန်တော်တင်တဲ့ဗီဒီယိုတိုင်းအောက်မှာ link ထိုးပေးထားပါတော့အဲ့တော့ Telegram channel ကိုလည်း join ပြီးတော့ကိုပြဿနာတစ်ခုရှိတယ်ဒါမှမဟုတ်ကျွန်တော် knowledge လေးတွေ ယူခြင်းနဲ့ဆိုလို့ရှိရင်ဒီထဲမှာကျွန်တော် upgrade လေးတွေအများတန်းကျွန်တော်တစ်ခုခုတင်တာနဲ့ပတ်သက်ပြီးတော့ဒီထဲမှာအများတန်းတင်ပေးနေရလေးရှိတယ်ပေါ့နော်ဒီအတွက်ကြောင့်မလို့ကိုကတကယ်လို့ဒီ private group လေးနဲ့မေးခွန်းလေးတွေမေးချင်တယ်ဆိုလို့ရှိရင်လည်း Telegram channel ထဲမှာပဲကျွန်တော် private group လေးတစ်ခုဖွဲ့ပေးပြီးတော့ဖွဲ့ပေးထားတယ်ပေါ့နော်ဒီထဲမှာမေးလို့ရတယ်ဒီအတွက်ကြောင့်မလို့ကျွန်တော်ကိုဘယ်လိုမျိုးဆက်သွယ်ရမလဲဆိုလို့ရှိရင်သင်တန်းကိစ္စတွေတခြား question တွေရှုကျင်တယ်ဆိုလို့ရှိရင် Adobe Village Facebook page Messenger မှာမေးလို့ရပါတယ်တကယ်လို့မဟုတ်ဘူးကိုက landing လုပ်ချင်တဲ့ comment အတူလေးတွေဆိုလို့ရှိရင်တော့ YouTube channel မှာဒါ subscribe note တီယူထားလို့ရတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တခုပြောချင်တာကကျွန်တော်ရဲ့ channel လေးကို subscribe note တီယူပြီးတော့လေ့လာနိုင်တယ်ပေါ့နော်ပြီးရင်နောက်တစ်ခုကဒါ Telegram channel ပေါ့နော်ဒီထဲမှာလည်းမေးခွန်းလေးတွေမေးလို့ရပါတယ် okay အဲ့တော့ကျွန်တော်တို့နောက်ထပ် knowledge sharing video တွေမှာအတူတူထပ်တွေ့ရအောင်အားလုံးပဲ landing လုပ်ရတာအဆင်ပြေပါစေမေးချင်တဲ့မေးခွန်းတွေရှိရဆိုလို့ရှိရင်လည်းဒီ YouTube channel comment အောက်မှာဖြစ်ဖြစ်ကျွန်တော်မေးထားနိုင်တယ်ပေါ့နော် okay အဲ့တော့ကျွန်တော်နောက်ထပ် video တွေမှာထပ်တွေ့ရအောင် good luck see you